Okay, did the car general bandlab mamma pondan you below team below 10 minutes or how you know, Piachimaricamia. Had up a mouse on the net door, not a cucino piano, link ma, I got description my sheet, link ma, Mason in Mima pondan you, Toby, download Chalo Yabaricamia, and all general let the car, Mason to download Chamame. No, I didn't know one day, no, Banya, we got told that I need download sound me. No, download sound day. Download ပြီးွားလို့ရှိရင်တော့ကျွန်တော်တို့က icon တွေကိုပုံစံတွေရမယ်ပုံစံတွေကိုကျွန်တော်တို့ဒီ band light ထဲကိုထည့်ပြီးတော့တည်မယ်ပေါ့နော် Okay အဲ့တော့ download လေးခဏစောင့်ပါမယ် total ကတော့ 40.5 megabyte ရှိရဗျ Okay ကျွန်တော် download ပြီးွားဆိုလို့ရှိရင်သူကနော် raw file နဲ့လာတာဖြစ်တဲ့အတွက်ကြောင့် icon တွေကို file ဖြည့်ရမယ်သူရှိတဲ့မိတ်ဆွေတို့ download ချလာတဲ့ location တွေကိုသွားမယ်သွားပြီးရင် extract ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ် extract ကကိုကြိုက်တဲ့နေရာမှာထားပေါ့ဗျာနော်ဟိုမှာကိုအဆင်ပြေတဲ့နေရာမှာထားမယ်ပေါ့နော်ကျွန်တော်ကတော့အခုရှိတဲ့နေရာမှာပဲကျွန်တော် extract လုပ်လိုက်မယ်နော်နာမည်ပေးခြင်းလဲကိုကြိုက်သလိုကိုပေးပေါ့ဗျာနော်နော်ကျွန်တော်အဆင်ပြေသလိုလေးကျွန်တော်နာမည်လေးပေးပြီးတော့ extra လုပ်လိုက်တယ်နော် extra လုပ်လိုက်လို့ရှိရင်မြန်မာ instrument ဆိုတာလေးကြာလာလိုက်မယ်နော်ကျွန်တော်တို့ဒီ extra လုပ်ထားတဲ့ဟာကိုကြာလာလိုက်မယ်နော် Okay အဲ့ဒါဆို extra လုပ်ပြီးပါပြီ extra လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့က bandlab ထဲမှာဒီကောင်တွေကိုကျွန်တော်ဘယ်လိုသုံးမလဲဆိုတာလေးကိုကျွန်တော်ပြောမယ်အဲ့တော့ကျွန်တော်တို့ bandlab ထဲကိုသွားမယ်bandlab ထဲကိုသွားပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့က bandlab မှာ sampler အနေနဲ့ကျွန်တော်တို့ကသုံးပါဗျာနော် sampler အနေနဲ့သုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က bandlab မှာထုံးစံတိုင်း open studio ပဲဖြစ်ဖြစ်တခုခုပေါ့နော်နှိပ်လိုက်မယ်နှိပ်ပြီးသွားရင် sampler ကိုကျွန်တော်တို့ရွေးမယ်အဓိကတော့ sampler နဲ့သုံးမှာဖြစ်တဲ့အတွက်ကြောင့် sampler နဲ့ကျွန်တော်တို့ရွေးမယ်ရွေးပြီးအဲ့ sampler တွေကိုကျွန်တော်တို့ကဘုံတန်တွေကိုကျွန်တော်တို့သုံးချင်တဲ့အတန်တွေကို sampler တွေကိုထည့်မယ်ဗျာနော်ထည့်မယ်ဆိုလို့ရှိရင် input audio or video ဆိုလေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားရင်ခုနကရှိထားတဲ့ location တွေကိုကျွန်တော်တို့သွားမယ်မြန်မာ instrument idea ကနေမှာကိုသုံးချင်တဲ့ဟာကိုထည့်မယ်ကျွန်တော်ကတော့အဆင်ပြေတဲ့ဟာပထမဆုံးတွေ့တဲ့ဟာကိုပဲကျွန်တော်အစမ်းအနေနဲ့ကျွန်တော်တို့ထည့်ပြမယ်အဲ့မှာနော်ကိုသုံးချင်တဲ့ဟာမှာအဲ့မှာသူလည်းရေးပေးထားတဲ့ do re mi fa sol la ti နော်သူရေးပေးထားတယ်အဲ့တော့ကိုသုံးချင်တဲ့ note တွေက sampler မှာတော့လေးတွေ16ခုရှိမယ်ဆိုတော့ကို10ကျန်တယ်လောက်ပေါ့နော် bandlab ထဲမှာကိုထည့်မယ်16ခုပြည့်အောင်လို့ကိုသုံးမဲ့ note ဈေးတွေကိုကျွန်တော်တို့ထည့်လိုက်လို့ရမယ်နော်ကိုကသုံးမဲ့အလုံးတွေကများတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့နောက်ထပ် sampler တစ်ခုထပ်ခေါ်ပြီးတော့ထည့်ပေါ့နော်ကျွန်တော်တို့ဒီမှာတော့အများကြီးတော့မထည့်ပြတော့ဘူးเนาะမိတ်ဆွေတို့အနေနဲ့ကိုသုံးမဲ့ note တွေကိုသုံးမဲ့အလုံးတွေကိုကျွန်တော်ထည့်မယ်โอเคထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဟိုစပြီးတော့တီးလို့ရပြီเนาะစာရေးတီးမယ်ဆိုလို့ရှိရင်နှစ်မျိုးကျွန်တော်တီးလို့ရမယ်တခါတည်းဟိုမှာဟို drum pad လိုမျိုးပဲတခါတည်းနှိပ်ပြီးတော့ record တန်းယူပြီးတော့လည်းတီးလို့ရမယ်နော်အဲ့လိုမျိုးကျွန်တော်တို့ drum pad လို့တစ်ခါနဲ့နှိပ်ပြီးတော့လည်းတီးလို့ရမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကဘယ်လိုတီးလို့ရအောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ piano roll မှာစီသလိုမျိုးပဲအဆင်ပြေသလိုကျွန်တော်တို့ကစီလို့လည်းရပါသေးတယ်ခင်ဗျအဲ့ဒါတော့အခုအဲ့မှာနော် piano roll မှာစီသလိုပဲကိုသုံးချင်တဲ့ကိုထားချင်တဲ့လုံးတွေကိုအဲ့လိုမျိုးစီပြီးတော့ကျွန်တော်ဒီလိုရမှာဖြစ်ပါတယ်ဒါကတော့ကျွန်တော် sample အနေနဲ့ကျွန်တော်ပြခဲ့တာပါเนาะမိတ်ဆွေတို့အနေနဲ့အနည်းဆုံး sample တစ်ခုမှာပတ်က16ခုရှိရအောင် notes အမျိုး16လုံးလောက်ထိတော့ကျွန်တော်ထားလို့ရမယ်ဗျာเนาะအဲ့ထက်ပုံများရင်တော့ကျွန်တော်ခုနကပြောသလိုပဲအဆင်ပြေသလိုနောက်ထပ်ပွား copy paste တွေလုပ်ပြီးတော့နောက်ထပ် sample အသစ်ခေါ်ပြီးတော့ကျွန်တော်ထပ်တီးလို့ရမှာဖြစ်ပါတယ်ခင်ဗျအားလုံးပဲ thank you ပါ